ရဲ့ မကင်း နဲ့ အပြုတ် အမှု တွေ က ဘာ တွေ လဲ မိုင်း နဲ့ အသုံး ပြု ပြီး မပေါက် ကွဲ သေး တဲ့ စစ်ကြံ လက်နက် ပစ္စည်း တွေ ဒါ မှ မဟုတ် ပုံမှန် မဟုတ် တဲ့ အရာ ဝတ္ထု ပစ္စည်း တွေ ကို ဂိုင်း တွဲ တာ နေရာ ရွှေ တာ တုပ် နဲ့ ထိုး တာ ရေ နဲ့ လောင်း တာ မီး ရှို တာ ခြေ ထောက် နဲ့ ကန်တာ မျိုး နဲ့ အနီနာ ရက် ကပ် ပြီး တော့ ကြည့် ရှု ဖို့ စူးစမ်း တာ တွေ ကို လုံး ဝ မ လုပ် သင့် ပါ ဘူး ပုံမှန် မဟုတ် တဲ့ အရာ ဝတ္ထု တွေ က လည်း ထောင် ချောင် မိုင်း တွေ ဖြစ် နေ နိုင် ပါ တယ် ဒါ အပြင် မိုင်း နဲ့ မပေါက် ကွဲ သေး တဲ့ စစ်ကြံ လက်နက် ပစ္စည်း တွေ ရှိ နေ နိုင် တဲ့ လေယာ မြေ မှာ ထွန်ရက် စိုက် ပျို တာ မီး ရှို တာ တွေ က လည်း အန်ဒီယန် မကင်း နဲ့ အပြုတ် အမှု တွေ ဖြစ် ပါ တယ် နောက် ထပ် တစ်ခု က တော့ မြေ ကြီး တွေ ကို တုတ် ချောင်း ရှည် နဲ့ ထိုး စိုက် ပြီး မိုင်း ရှိ မ ရှိ စမ်း သပ်တာ မျိုး ကို လုံး ဝ လုံး ဝ မ လုပ် သင့် ပါ ဘူး အဲ့ဒီလို လုပ် တဲ့ အခါ မှာ မြေ မြုပ် မိုင်း ကို မတော်တဆ ထိမိ ပြီး တော့ ပေါက် ကွဲ နိုင် ပါ တယ် မိမိ ကိုယ် တိုင် လည်း အန်ဒီယန် ကင်း မှမိမိမိသားစုဝင်တွေကိုလည်းဆက်လက်စောင့်ရှောက်နိုင်မှာဖြစ်လို့အန်ဒီရရှိတဲ့အပြုတ်အမှုတွေကိုမလုံမိဖို့အရေးကြီးပါတယ်။